တခုလမ်းမှန်ရဖို့ဆိုတာဟာအတိညာအမတန်မှအရေးကြီးတယ်အခုလိုတရားပွဲကြီးတွေကျင်းပပြီးတော့တရားနာကြတယ်ဆိုတော့ဘာအတွက်လဲလို့မေးအတိညာအတွက်ပါတကယ်အဓိကအတိညာရသော်ဘုရားကိုယ်တိုင်ကဖြေထားတာရှိတယ်သုတ်တုတာလက်ပတိပညာကြားနာခြင်းနဲ့စိတ်ရှိပြီဆိုလို့ရှိရင်ပညာတွေရပါတယ်တရားနာတာကိုအကြောင်းပြုပြီးတော့မသိတာတွေသိလာသိပြီးသားတွေရှင်းသွားတရားနာတာဟာတရားကိုသင်ယူနေတာဖြစ်သည့်အတွက်ကြောင့်တဏှာကြီးလောက်နာလိုက်ရင်တဏှာကြီးလောက်သင်လိုက်တာပဲအဲ့ဒီသင်လိုက်လို့သိသွားတဲ့အသိတရားတွေဟာပျောက်သွားမှာမဟုတ်ဘူးအကြောင်းအရာစကလုံးတော်မေ့ခြင်းမေ့သွားမယ်သို့တော့အသိပညာဆိုတာပျောက်မသွားဘူးဇာဝနာဝရှိနေသည့်အတွက်ကြောင့်ပြန်ပြီးဆင်ခြင်သုံးသပ်တဲ့အခါမှာထိုကြားမှုတဲ့အချက်လက်တွေကိုအခြေခံပြီးတော့အမှားမှန်တွေကိုဝေဖန်ခွဲခြမ်းသိစွမ်းနိုင်တဲ့ပညာမျိုးသုတ္တန်မှာရှိသွားဒီလိုနာယူမှုသင်ကြားမှုမရှိဘဲနဲ့အသိပညာရတယ်ဆိုတာမဖြစ်ဘူးဒါနဲ့ပတ်သက်ပြီးတော့ပညာရတာနဲ့ပတ်သက်ပြီးတော့နိလန်သုံးသွယ်လို့ပြောလို့ရတယ်အဲ့ဒီနိလန်သုံးသွယ်ကိုပဲပညာ၃မျိုးလို့လည်းပြောလို့ရတယ်အားလုံးကြားဖို့ကြားလိမ့်မယ်သုတ္တမယပညာသုံးဖို့သုတ္တမယဉာဏ်စိတ္တမယပညာစိတ္တမယဉာဏ်ဘာဝနာမယပညာဘာဝနာမယဉာဏ်လို့ဒါပညာရဖို့ရနိလန်သုံးသွယ်ပဲမယဆိုတဲ့အဓိပ္ပာယ်ကထုတ်လုပ်တယ်ဖြစ်စေတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာဗမာစကားနဲ့ကြတော့တစ်မျိုးဖြစ်တယ်မယဆိုတာမရတာကိုပြောတာမဟုတ်ဘူးเนาะသုတ္တမယဆိုတာကြားနာခြင်းကြောင့်ဖြစ်ပေါ်လာတဲ့ပညာကိုသုတ္တမယပညာပြောတယ်နားကကြားနာလိုက်ရလို့နားထောင်လိုက်ရလို့သင်ယူလိုက်ရလို့ရလိုက်တဲ့ပညာမှန်တယ်ဗျသုတ္တမယကြားနာခြင်းကထုတ်လုပ်ပေးတဲ့ပညာမျိုးတဲ့ဒီနေရာမှာတရားပွဲကြီးတွေကျင်းပပြီးတော့တရားနာကြထိုတရားပွဲကရလိုက်တဲ့အသိပညာတွေဟာသုတ္တမယပညာတွေပဲကြားလိုက်တယ်ဘယ်နေ့ပဲဆရာတော်ကဘာဟောသွားတဲ့အချက်လက်တွေမိမိတို့ဘဝတသက်တာအတွက်မှတ်သားစရာမိမိတို့ကိုယ်တိုင်အခွင့်မရလို့မကြည့်နိုင်တဲ့ဘုရားမြတ်စွာဟောကြားခဲ့တဲ့ပိဋကတ်30နိကေ9ပြဓမ္မခန္ဓာပေါင်း84,000ကတင့်လျော်ရာဘုရားဟောထားတဲ့တရားတွေကိုထုတ်လုပ်ပြီးတော့ဟောပြောကြတယ်အဲ့ဒီဟောပြောတဲ့ထက်ကမိမိကကြားလိုက်ရလို့သင်ယူလိုက်ရလို့သိလိုက်တဲ့ပညာရက်ကိုသုတ္တမယပညာလို့ခေါ်ပါတယ်ကြားနာခြင်းကထုတ်လုပ်ပြီးတဲ့ပညာအဲ့တော့တရားနာခြင်းသည်ပညာရခြင်းရဲ့အကြောင်းတရားဒါနံပါတ်1နိလန်တစ်ခုပဲနံပါတ်2ကဘာလို့ဆိုလို့ရှိရင်စိတ္တမယပညာစိတ္တမယဆိုတာကြားနာမှုကိုအခြေမခံဘဲနဲ့အတွေးအခေါ်တက်တက်ဖြင့်ဖြစ်ပေါ်လာတဲ့အသိပညာကိုစိတ္တမယပညာလို့ပြောတာကြားနာမှုကိုအခြေခံပြီးတော့မှတွေးတတ်လို့ရှိရင်တော့စိတ္တမယမခေါ်ဘူးဒါကြောင့်မို့စိတ္တမယပညာဆိုတာကြားနာမှုဆိုတာသူများစီကသင်ယူထားတဲ့အချက်ပေါ်မှာအခြေမခံဘဲနဲ့ဉာဏ်စီမှုတက်တက်ပေါ်မှာအခြေခံပြီးတော့ဖြစ်ပေါ်လာတဲ့ပညာမျိုးစိတ္တမယပညာလို့ခေါ်တယ်။အဲဒီစိတ္တမယပညာကတာမန်ပုဂ္ဂိုလ်ရဲ့တဏ္ဍာမှာမဖြစ်နိုင်ဘူး။ရှင်သာရိပုတ္တရာမထေရမြတ်ဉာဏ်ပညာအထက်ဆုံးပုဂ္ဂိုလ်ရဲ့တဏ္ဍာမှာတောင်စိတ္တမယပညာဆိုမဖြစ်ဘူး။ရှင်သာရိပုတ္တရာတရားနဲ့ပတ်သက်ပြီးတော့ကြားနာမှုဆိုတာသင်ယူမှုဆိုတာအခြေခံရသေးတယ်။ကိုယ်ပိုင်ဉာဏ်နဲ့ထိုးထွင်းပြီးတော့ဉာဏ်စီနိုင်စွမ်းမရှိဘူး။မရှိသည့်အတွက်ကြောင့်စိတ္တမယပညာရှင်သာရိပုတ္တရာလိုဉာဏ်ထက်တဲ့ပုဂ္ဂိုလ်မျိုးတော်မရဘူး။ဒါဖြင့်စိတ္တမယပညာဆိုတာဘယ်လိုပုဂ္ဂိုလ်မျိုးမှရတယ်လို့မေးလို့ရှိရင်ဘုရားအလောင်းလို့ပိစိကဗုဒ္ဓအလောင်းလို့မှရတယ်။ဘုရားအလောင်းပိစိကဗုဒ္ဓအလောင်းတွေကြတော့ဆရာမရှိဘူး။သူတို့ကိုယ်တိုင်တွေးတောဆင်ခြင်ပြီးတော့အသိဉာဏ်တွေဖြစ်ပေါ်လာတယ်။ဘဝကလေးလာခဲ့တဲ့စွမ်းအားတွေအပြည့်လာသည့်အတွက်ကြောင့်မှန်မှန်ကန်ကန်တွေးနိုင်တယ်မှန်မှန်ကန်ကန်တွေးလိုက်တဲ့အတိုင်းမှန်မှန်ကန်ကန်သိမှုဆိုတာဖြစ်လာလို့စိတ္တမယပညာရှိလေပိစိကဗုဒ္ဓဆိုတာဘယ်သူမှတရားဟောရတာမဟုတ်ဘူး
သူကိုယ်တိုင်သဘာဝတရားတွေကိုဆင်ញင်စဉ်းစားပြီးတော့သူတဏ္ဍာမရှိတဲ့ကိလေသာတွေကိုဖယ်ရှားလို့ဘုရားဖြစ်သူရောက်သွားကြတယ်ဘာဝနာမယဆိုတာကြတော့ဘာပြောလဲကိုယ်တဏ္ဍာမှာအကျဉ်းချင်းအထက်ထက်ဖြစ်အောင်ကြိုးစားခြင်းကနေထုတ်လုပ်ပေးတဲ့ပညာမျိုးအာယုံမောစိတ်ကလေးလေ့ကျင့်ပေးပြီးတော့ဆိုပါတော့ခုနထွက်လေဝင်လေအာယုံလေးပေါ်မှာစိတ်ကလေးနဲ့အာယုံလေးနဲ့ထပ်တလဲလဲတွေ့နေအောင်လေ့ကျင့်ပေးတာ9မိနစ်က10မိနစ်10မိနစ်က15မိနစ်နိုင်ဝက်1နာရီ2နာရီ3နာရီဆိုတာလို့စင်ဆက်မပြတ်ထွက်လေဝင်လေလို့ဆိုတဲ့အာယုံလေးပေါ်မှာစိတ်ကလေးကိုကတ်ထားပြီးတော့အာယုံနဲ့စင်ဆက်မပြတ်လေ့ကျင့်ပေးနေတာဘာဝနာလို့ခေါ်တယ်မိမိတဏ္ဍာမှာစိတ်ကလေးကိုလေ့ကျင့်ပေးလို့တိုးတက်ဖြစ်ပေါ်လာတဲ့ဘာဝနာကနေထုတ်လုပ်ပေးလိုက်တဲ့အသိပညာကြဘာဝနာမယပညာလို့ပြောအရင်တော့ကမသိဘူးမမြဲတာတွေသဘာဝတရားတွေပြောင်းလဲနေတာတွေကိုမမြင်ဘူးစိတ်လေးနဲ့အာယုံနဲ့ကပ်ပြီးတော့လေ့ကျင့်ပေးလိုက်တဲ့အခါကျအိုးစက္ကမလဖြစ်ပြီးပြက်နေတာပါလားပြောင်းနေတာပါလားဆိုတာတွေကိုကုန်သိဝိပဿနာဉာဏ်ရင့်သလောက်ပဲနောက်ဆုံးမှာဖြစ်တာဆိုတာတောင်မမြင်ဘူးပြက်တာတွေကြီးပဲမြင်နေတယ်အဲ့ဒီလိုဝိပဿနာဉာဏ်ရင့်တန်သွားလို့ရှိရင်လောကကြီးမှာဖြစ်နေတယ်ဆိုတာတောင်မရှိတော့အောင်အပြစ်တွေကညာတော့အာကြည့်နေတယ်ဆိုတာကိုမြင်လာအဲ့ဒီလိုအမြင်မျိုးကိုဘာဝနာမယလို့ခေါ်တယ်အဲ့ဒီကနေတဆင့်တက်တဲ့အခါကိလေသာတွေကိုဖယ်ရှားနိုင်တဲ့မဲ့ညာထိုကိလေသာတွေရဲ့အပူတွေကိုထပ်မံညှိမ့်သက်ပေးနိုင်တဲ့ဘုံညာလို့ဆိုတာတွေရပြီးစိတ်ဟာလုံးဝကိလေသာတွေကလွတ်သွားဝိမု ക്തി လွတ်မြောက်မှုဆိုတာကိုရရှိသွားလွတ်တယ်ဆိုတာဘယ်တော့မှပြန်မဆက်ဆက်တော့ဘူးမလွတ်သေးရင်ပြန်ကျွတ်ပြန်စွတ်မိလွတ်သွားပြီဆိုတာလုံးဝဆက်ဆက်လို့မရတော့အဲ့ဒါလို့မေဖို့နိဗ္ဗာန်ထိအောင်ရသွားတယ်ဆိုတာဘာဝနာမယဉာဏ်မျိုးဘာဝနာမယပညာလို့ခေါ်အဲ့တော့ဘုန်းကြီးတို့တွေတဏ္ဍာမှာဖြစ်နိုင်တာကဘာဖြစ်နိုင်တရားနာခြင်းဖြင့်သုတမယဉာဏ်ရတယ်အေးကြားနာထားတဲ့အခြေခံလေးပေါ်မှာခြေပြုတ်ပြီးတော့စိတ်ကိုအာယုံနဲ့လေ့ကျင့်ပေးလို့ရှိရင်ဘာဝနာမယပညာဆိုတာရနိုင်တယ်သုတမယနေပြီးတော့ဘာဝနာမယသွားမယ်သုတမယလေးနဲ့တည်းရပ်နေတယ်ဆိုလို့ရှိရင်တော့အတိလေးလောက်ပဲဘိုင်းနဲ့ပြောမှဆိုရင်သီဝရီပေါ့နီလန်ဘိုင်းလောက်လေးသာရတယ်လက်တွေ့သုံးပြီးတော့မကြည့်ဘူး practical မလုပ်ဘူးဆိုလို့ရှိရင်ဘာဝနာမယမရနိုင်ဘူးအဲ့ဒီပညာနှစ်ရပ်ပေါင်းစပ်ပြီးတော့မှဘာဝနာမယပညာဖြစ်မှကိုလိုချင်တဲ့လမ်းကြောင်းပေါ်ရောက်ပြီးတော့တရားဓမ္မဆိုထူးထူးခြားခြားတရားဓုတရားမြတ်ဆိုရနိုင်တာဘုရားလောင်းတော်တွေကြတော့သုတမယမလိုဘူးစိတ်တမယနဲ့သွားတယ်ကိုယ်ပိုင်ဉာဏ်ဖြင့်တွေးတောဆင်ခြင်ပြီးအဲ့ဒါကိုစိတ်နဲ့လေ့ကျင့်ရတယ်သူတို့လည်းလေ့ကျင့်ပေးတဲ့ဘာဝနာမယဆိုတာရှိရတယ်မရှိရင်ဘုရားမဖြစ်ဘူးဣစ္ဆေကဗုဒ္ဓမဖြစ်ဘူးစိတ်တမယလေးနဲ့တည်းရပ်နေလို့မရဘူးဘာဝနာမယပဲသွားရမယ်အဲ့ဒါကြောင့်မို့သုတမယပညာကိုအဆင့်မြင့်တဲ့အခါဘာဝနာမယပညာဖြစ်ရမယ်စိတ်တမယပညာကိုအဆင့်မြင့်လိုက်တဲ့အခါဘာဝနာမယပညာဖြစ်ရမယ်လို့ဒါပညာရဖို့ရာအတွက်နိလန်သုံးသွယ်လို့ဒီလိုပြောတယ်အခုလိုတရားဝဲကျင့်ပပြီးတရားနားနေတယ်ဆိုတာသုတမယဉာဏ်တွေကိုစီးပူအထောက်နေကြဒီဉာဏ်တွေကမိမိတို့ဘဝမှာအမတန်တမတန်ဖိုးရှိတဲ့အသိပညာတွေကိုရရှိတယ်နောက်တခြားနည်းနဲ့ရနိုင်တာမမှန်ကန်ကန်ရေးသားဖော်ပြထားတဲ့စာအုပ်တွေကိုဖတ်တယ်မိမိမသိလို့မရှင်းလင်းတဲ့အချက်တွေကိုသိတဲ့ပုဂ္ဂိုလ်တွေကိုမေးမြန်းတယ်ဆွေးနွေးတယ်ဟောအဲ့ဒါတွေကလည်းပဲအသိဉာဏ်တိုးတက်ရရှိခြင်းရဲ့အကြောင်းတရားတွေပဲအဲ့ဒီနီးမပါဘဲနဲ့အသိဉာဏ်ရတယ်ဆိုတာလောကမှာမရှိဘူးအသိဉာဏ်ရဖို့ဆိုရင်အသိဉာဏ်ရခြင်းအကြောင်းကလောဘယ်အရာပဲဖြစ်ဖြစ်လောကီကိစ္စပဲဖြစ်ဖြစ်အရာခတ်သိမ်းဟာဆိုင်ရာအကြောင်းတရားတွေရှိကြတာကြည့်တယ်အဲ့ဒီဆိုင်ရာအကြောင်းတရားတွေကိုမလုပ်ဘူးလို့ဆိုလို့ရှိရင်ဘာမှဖြစ်လာမှာမဟုတ်ဘူးအေးဒါကြောင့်မလို့ဘုရားမြတ်စွာသာသနာတော်မြတ်ကြီးနဲ့ကျုံနေတဲ့အချိန်လေးမှာသုတမယဉာဏ်ရအောင်လည်းလုပ်ရမယ်ထိုသုတမယဉာဏ်အခြေခံပြီးတော့ဘာဝနာမယဆိုတဲ့လက်တွေ့ကျင့်သုံးမှုကိုလည်းလုပ်ရမယ်အဲ့ဒီနှစ်ခုနဲ့မှမိမိတို့ရဲ့ဘဝတန်ဖိုးရှိတဲ့ဘဝဖြစ်မှာလို့တရားချစ်ခင်သူတော်စင်ပြိဿတို့အားလုံးဒီအသိလေးရှိထား